2021 February တရက်ဆရာနာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံမှာကြံ့ငွေတန်ဖိုးအလင်းမြန်ကျဆင်းနေပြီးကုန်စည်နှုန်းတွေလည်းတက်လာနေပါတယ်။အဲ့လိုခြေနေမျိုးမှာထူးဆန်းနေတာတစ်ခုကတန်ဖိုးကြီးကုန်ပစ္စည်းတစ်မျိုးထူးထူးခြားခြားအယောင်းတွက်နေတာတွေ့မြင်ကြရပါတယ်။အဲ့ဒါကတော့မိကန်တစ်တာပါ။ပြည်သူတွေဟာသူတို့ပိုင်ငွေတွေကိုနေအိမ်မှာပဲစိမ်းထားဖို့မိကန်တစ်တာတွေဝယ်ယူလာကြလို့ဖြစ်ပါတယ်။အရင်တုန်းကတော့လာကစားအစကုန်တယ်တွေအလဲတထေးကြီးတွေအဆုံးသူတို့ပိုင်ငွေတွေကိုဘဏ်တွေမှာအနှံ့ပြီးငွေနည်းနည်းလိုတဲ့အခါ ADN set တွေမှာထုတ်ငွေများလိုတဲ့အခါဘဏ်တွေမှာသွားထုတ်ဈေးဝယ်တဲ့ငွေကြေးလွှဲပြောင်းလိုတဲ့အခါမိုဘိုင်းဘန်ကင်းတွေအသုံးပြုပြီးအဆင်ပြေနေခဲ့ကြတာပါအခုနောက်ပိုင်းအဲ့ဒါတွေပြောင်းလဲသွားခဲ့ပါပြီရန်ကုန်အပါဝင်မြန်မာနိုင်ငံတဝှမ်းဘဏ်တွေမှာငွေအပ်ထားသူတွေရဲ့နေ့စဉ်လုပ်ငန်းဆောင်တာတွေထဲမှာ ADN set ထဲကငွေထုတ်ဖို့တန်းစီတာနဲ့ဘဏ်စာအုပ်နဲ့ငွေထုတ်ခွင့်ရဖို့ဘဏ်ထဲဝင်ခွင့်ရမဲ့တိုကင်တန်းစီရတဲ့အလုပ်တွေပါဝင်လာပါတယ်ဘန်ဒီအပေါ်ပြည်သူတွေဘာကြောင့်ဒီလောက်ယုံကြည်မှုကျဆင်းသွားရတာလဲဆိုတဲ့ကိစ္စစိတ်ဝင်စားဖို့ကောင်းပါတယ်မြန်မာနိုင်ငံမှာစစ်ကောင်စီတာဝန်ယူပြီးတဲ့နောက်ပိုင်းအစိုးရဝန်ထမ်းတွေ CDM လောက်ကြတဲ့ဤသူအစိုးရဘဏ်ကဝန်ထမ်းတချို့ရောပုဂ္ဂလိကဘဏ်ကဝန်ထမ်းတွေကပါ CDM လောက်ကြပါတယ် CDM လောက်တဲ့အတွက်ပုဂ္ဂလိကဘဏ်တွေပိတ်ထားရပေမဲ့အဲ့ဒီအချိန်ကငွေကြေးဆိုင်ရာပြဿနာသိမ်းမတက်ခဲ့ပါဘူးပြည်သူတွေဟာငွေပေးချေမှုလုပ်ငန်းတွေအယောင်းဝယ်ကိစ္စအတွက်ငွေအလွှဲပြောင်းလုပ်ငန်းတွေကို mobile banking အသုံးပြုပြီးကြည်ကြဲပြည့်ပြန့်လုပ်နိုင်ကြပါတယ်။ငွေသားစကူလိုအပ်ရင်လည်းနီးစပ်ရာ ATM set တွေမှာလွယ်လွယ်ကူကူထုတ်ယူလို့ရခဲ့ကြတာပါ။နှကိုဗဟိုဘဏ်သတ်မှတ်ချက်အရဘဏ်ကတ်ခုကိုတစ်နှစ်ကျပ်10သိန်းထုတ်ယူနိုင်တယ်လို့ဘဏ်ချင်းမတူပေမဲ့မြန်မာ Payment Union MPU အဖွဲ့ဝင်မြည်သည့်ဘဏ်တွေရဲ့ADM set တွေမှာမစူဝင်ဆောင်ကပေးပြီးလွယ်လွယ်ကူကူထုတ်ယူနိုင်ခဲ့ကြပါတယ်။ဒါဟာဘဏ်ကတ်ခုကိုတစ်ပတ်ကျပ်30ထုတ်ယူနိုင်တဲ့သဘောဖြစ်ပြီးဘဏ်တွေကလည်း ADM set တွေမှာပုံမှန်ငွေဖြည့်တင်းမှုတွေလုပ်ပေးခဲ့တာကြောင့်ငွေထုတ်ချင်သူတွေတန်းစီရတဲ့အခြေအနေမျိုးမတွေ့မြင်ခဲ့ရပါဘူး။ဒါကြောင့်ပြည်သူတွေဟာဗဟိုဘဏ်ရဲ့ပိုးပြီးတင်းကျပ်တဲ့စည်းကမ်းတွေတစ်ခုပြီးတစ်ခုထုတ်ပြန်မှုမလုပ်သေးခြင်းအထိဘဏ်နဲ့ငွေကြေးဆိုင်ရာကိစ္စအဆင်ပြေနေခဲ့ကြတာပါပြဿနာကစစ်ကောင်စီကနေ mobile data စနစ် wifi စနစ် broadband စနစ်စတဲ့ internet ဝန်ဆောင်မှု၃မျိုးကိုဖျက်တောက်ခြင်းကအစပါတယ်တန်း10နဲ့ချီတဲ့ပြည်သူတွေဟာ internet ဝန်ဆောင်မှုမရတော့တဲ့အတွက် mobile banking တွေအသုံးပြုလို့မရတော့ပါဘူးဒါကြောင့်တစ်နှစ်တစ်နှစ်ကျပ်ဘီလီယံပေါင်းများစွာတန်ဖိုးရှိမဲ့ငွေချေးလွှဲပြောင်းမှုတွေကိုကျပ်ငွေစက်ကူအသုံးပြုပြီးပေးချေရတော့မယ့်အနေအထားရောက်လာစေပါတယ်။အဲ့ဒီချိန်ကစ ATM ဆက်တွေမှာငွေထုတ်ယူဖို့စကြိုးစားတော့တာပါပဲ။ဒါပေမဲ့အခြားတစ်ဖက်မှာတော့စစ်တပ်ပိုင်းမြောက်ရီဘက်မှပြည်သူအများစုသူတို့အငွေတွေထုတ်ယူဖို့စ조사မှုတွေရှိခဲ့တာကြောင့်အဲ့ဒါကိုထိန်းချုပ်ဖို့ဗဟိုဘဏ်ကနေငွေချေးထုတ်ယူနိုင်မဲ့စည်းကမ်းသစ်ချမှတ်ပြီးတင်းကျပ်လိုက်တာနဲ့ကြုံကြရပါတော့တယ်။မလာတီးရဲ့နေဆွယ်နဲ့ထုတ်တဲ့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်ထဲမှာ ADS set တွေကနေငွေသားထုတ်ယူမှုကိုတရက်ကျပ်5သိန်းဘဏ်စာအုပ်နဲ့ဘဏ်တွေမှာထုတ်ယူခွင့်ကိုတပတ်စာအတွက်လူပုဂ္ဂိုလ်ကျပ်သိန်း20ကုမ္ပဏီကျပ်သိန်း200ဆိုပြီးရှော့ချသတ်မှတ်ခဲ့တဲ့အပြင်ဘဏ်ကတ်တွေကိုလည်းမတူတဲ့ဘဏ်တွေရဲ့ ADS set တွေကနေထုတ်ယူခွင့်ကိုပါကန့်သတ်လိုက်ပါတယ်တကယ်တကယ်လက်တွေ့မှာတော့ဘဏ်အတော်များများဟာဗဟိုဘဏ်သတ်မှတ်ချက်ထက်ရော့နေထုတ်ပေးကြတာမျိုးလုပ်ကြပါတယ်ဥပမာအဖြစ်ကမ္ဘောဇာဘဏ်ဟာ ADN ကနေထုတ်ခွင့်တရက်ကျ2သိန်း၊ဘဏ်စာအုပ်တပတ်စာကျ10သိန်းပဲထုတ်ပေးသလို ARD ဘဏ် AGD ဘဏ်တွေဆိုရင် ADN set တွေကနေတရက်ကျ1သိန်းခွဲပဲထုတ်ပေးတော့တာတွေ့ရပါတယ်။ဒါအပြင်ဘဏ်တွေကနေ ADN set ထဲမှာငွေသားဖြစ်တင်းတာကိုအကန့်အသတ်လုပ်လိုက်တာ။ဘဏ်မှာငွေလာထုတ်မဲ့လူတွေကိုတစ်နေ့ဘယ်နှစ်ယောက်ပဲဆိုပြီးကန့်သတ်လိုက်တဲ့အတွက်လူများစုကြီးဟာကိုယ့်ငွေကိုလွယ်လွယ်ကူကူပြန်ထုတ်လို့မရဆိုတဲ့အခြေအနေစိုက်သွားစေခဲ့ပါတယ်။ဗဟိုဘဏ်ရဲ့ကန့်သက်ချက်တွေထဲမှာနိုင်ငံခြားဝင်ငွေရှိပြီးနိုင်ငံခြားငွေအကောင့်ရှိသူတွေလည်းပါဝင်ပါတယ်။အဲ့ဒီလူတွေအနေနဲ့သူတို့စီးရင်တဲ့ကနိုင်ငံခြားငွေတွေကိုနိုင်ငံခြားငွေအတိုင်းလွှဲပြောင်းခွင့်မရှိတော့သလိုထုတ်ယူခွင့်ကိုလည်းလုံးဝပိတ်ပင်လိုက်ပါတယ်။ငွေထုတ်ယူခြင်းနဲ့ဆိုရင်မြန်မာကျပ်ငွေနဲ့တန်ဖိုးတင်ပြီးဗဟိုဘဏ်သတ်မှတ်ချက်ပမာဏအတိုင်းအခြားဘဏ်အကောင့်ပိုင်ရှင်တွေနီးတူပဲ ADM နဲ့ဘဏ်တွေမှာထုတ်ယူရပါတော့တယ်။ဒါတွေမကဗဟိုဘဏ်ဟာ INGO တွေနဲ့ NGO တွေစီနိုင်ငံခြားကနေလွှဲပြောင်းပေးဖို့လာတဲ့ငါးနှစ်စာငွေစည်ရင်းအသေးစိတ်ပြုစုပေးဖို့တောင်းခံခဲ့တာနိုင်ငံခြားကနေပေးဖို့လာတဲ့ပြည်တွင်းလစာငွေနဲ့အသုံးစရိတ်ငွေစည်ရင်းမှန်သမျှကို withhold လို့ခိတရက်ဆိုင်ထားစေတာ
ဘန်အသီးသီးမှာတော့ပိတ်တတာ safe box ထားရှိသူတွေရဲ့နာမည်စာရင်းတွေပေးပို့ဖို့တောင်းခံတာစတာတွေဇက်တိုက်လုပ်ခဲ့ပါတယ်။အဲ့ဒီလိုအခြေအနေအကြောင်းအကျောင်းတွေကြောင့်ဘန်တွေပေါ်ပြည်သူတွေယုံကြည်မှုကျဆင်းပြီးငွေကြေးထုတ်ယူမှုတွေနိုင်ငံအနှံ့အပြားမှာပေါ်ပေါက်လာတာဖြစ်ပါတယ်။ဒါကိုဖြေလျှော့ဖို့စစ်ကောင်စီဘက်ကစူးစမ်းပါသေးတယ်။အဲ့ဒါကတော့ mobile banking လုပ်နိုင်အောင်mobile data ဝန်ဆောင်မှုကိုအကန့်အသတ်နဲ့ပြန်ဖွင့်ပေးလိုက်တာပါဒါပေမဲ့အဲ့ဒါဟာနောက်ကျသွားခဲ့ပါပြီတကယ်ဈေးကွက်ထဲမှာဘဏ်တွေမှာပိတ်မိနေတဲ့ငွေစင်းတွေကိုပြည်သူတွေကအယုံကြည်မရှိတော့ဘဲငွေသားစက္ကူနဲ့သာအယောင်းဝယ်အပေးယူလုပ်နေကြပြီဖြစ်တာကြောင့်ငွေထုတ်ယူလို့သူအရေးအတွက်ရော့ကြမသွားဘဲ ATM ဆက်တွေနဲ့ဘဏ်တွေမှာတန်းစီသူတွေကိုနေ့စဉ်ဆက်ပြီးမြင်တွေ့နေရတာဖြစ်ပါတယ်အခုဆိုရင်ဗဟိုဘဏ်ဟာနောက်ထပ်ကုစားမှုအဖြစ် 2021 မေလ 4 ရက်နေ့ကစဘဏ်တွေမှာငွေလာအပ်သူတွေကိုအထူးငွေစည်းရင်းဖွင့်ပေးမယ်အဲ့ဒီငွေစည်းရင်းပိုင်ရှင်တွေအနေနဲ့ငွေပြန်ထုတ်ယူလို့ရင်အငွေပမာဏအတိုင်းအကန့်အသတ်မရှိပြန်ထုတ်ပေးမယ်လို့ကြေညာလာတာပါတကယ်လက်တွေ့အဲ့ဒီမန်လုံးဟာအရင်ဘဏ်အငွေတုန်းကရခဲ့တဲ့ဝန်ဆောင်မှုမျိုးလောက်ကိုတော့ပြန်ရမှာမဟုတ်တဲ့အတွက်သွားအပ်သူမရှိသလောက်ဖြစ်ပြီးငွေအပ်ကောင်တာတွေမှာလူတွေရှင်းနေတာကိုပဲမြင်တွေ့ကြရပါတော့တယ်ဒီခြေအနေတွေဟာ2000ခုနှစ်ဝန်းကျင်အဲ့ဒီချိန်ကထိတ်တန့်ပန်ကြီး3ပန်ဖြစ်တဲ့အာရှသနဘဏ်မီဖလာဝါဘဏ်မြမအရှိတိုင်းဘဏ်တွေကိုငွေကြေးခွာချမှုနဲ့အေးအေးယူဖျက်သိမ်းလိုက်ပြီးနောက်ဘဏ်ထဲငွေအပ်ထားသူတွေကိုတစ်နေ့လူပနေရောက်တယောက်ငွေပမာဏဘလောက်နှုန်းကန့်သတ်ပြီးပြန်ထုတ်ပေးခဲ့တာမျိုးနဲ့ဆင်တူနေပါတယ်။ဒါတွေဟာစစ်ကောင်စီရဲ့အာဏာတည်မြဲရေးဦးစားပေးတဲ့ညွှန်ကြားချက်တွေဗဟိုဘဏ်ရဲ့လွဲမှားတဲ့စီမံခန့်ခွဲမှုတွေကြောင့်ပေါ်ပေါက်လာရတာဖြစ်ပြီးပုဂ္ဂလိကဘဏ်တွေပြည်သူတွေရဲ့ယုံကြည်မှုပြန်ရနိုင်ပါဦးမလားဆက်ပြီးတော့လည်းရက်တီနိုင်ပါဦးမလားဆိုတာကိုတော့တန်တရားနဲ့စောင့်ကြည့်နေရမယ့်အခြေအနေဆက်ရောက်နေကြောင်းပါ